ဒီနေ့မစ္စမာတီမှာပြသမယ့်အဆီဇင်တွေကိုတော့တီဗီကက်ကအဆီဇင်ကနေပြန်လည်မျှဝေပေးခြင်းပါတယ်ဒီကနေ့မာတို့ကျွန်မတီဗီဆောက်ကတင်ဆက်ပေးမှာဖြစ်ပါတယ်မစ္စမာတီမှာပြသတဲ့အဆီဇင်တွေကိုဘယ်လိုအခြေအနေမှာပြန်လည်ကြည့်ရှုကြင်လည်စာသိချင်ပြီးတော့ မစ္စမာတီမှာပြသတဲ့ဇာတ်လမ်းတွေတွေဇာတ်ကားတွေအကြောင်းအရာတွေကိုသိချင်နေဆိုရင်တော့မစ္စမာတီဗီကက်ဖေ့စ်ဘွတ်ပေ့ချ်မှာအချိန်မရွေးဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင် ဒါဆိုရင်တော့ဒီကနေ့မနက်ခင်းပိုင်းမှာလာမယ့်အဆီဇင်တချို့ကိုများပေးခြင်းပါတယ်ဒီကနေ့မနက်ခင်းပိုင်းမှာကိုယ့်ရဲ့အင်ဂျင်တူတကီချစ်ဇာတ်လမ်းတွေကိုကြည့်ရမှာဖြစ်ပါတယ်ဒီကနေ့ပိုင်းမှာဆိုရင်တော့အိုကူကသူ့ယောက်ျားRS ကိုလုံးဝမယုံကြည်ဘူးဖြစ်နေတယ်သူ့ယောက်ျားကဒီမိတ်ဆွေတူနဲ့ဟိုတယ်မှာတွေ့ဖို့အတွက်သွားတဲ့ခါမှာသူ့ယောက်ျားနောက်လိုက်ချောင်းတယ်ဒီခါမှာဟိုတယ်
ဖြစ်မလဲဆိုတော့ဒီကိမနက်ဆယ်နိုင်မှာကြည့်ဖို့အတွက်ဖိတ်ခေါ်ပါရှင် Ne işin var senin otelde ya? Hani spora gidecektin? Şimdi bana kimin için çalıştığını söylüyorsun. Kimin için mi? Atlantis'i duydunuz mu hiç? Yeni bir örgüt olabilir. Peki kim var bu Atlantis'in arkasında? Nazmi Bey. Biz İtalya'da çalıştık. Sonra o bana... Demek İtalya bağlantılı çalışıyorsun, öyle mi? Yok, öyle değil. Biz sadece orada çalıştık. ကိုယ့်ရဲ့အင်ဂျယ်တူရကြီးချက်ဆက်လမ်းတော့ကြည့်ပြီးသွားပြီဆိုတော့နောက်ထပ်ကြည့်ရမယ့်ကဏ္ဍကတော့အိန္ဒိယရုပ်ရှင်ကြည့်ရမယ့်ကဏ္ဍဖြစ်ပါတယ်ဒီထဲမှာဆိုရင်ပရိသတ်တွေချစ်ကြတဲ့ပရိသတ်တွေနဲ့ယဉ်နီးပြီးသားဖြစ်တဲ့မင်းသားကြီးဖြစ်တဲ့အမီနာပါကျန်ပြီးတော့ဒီမင်းသမီးကြီးဖြစ်တဲ့ခရီနာကပူးတို့ကအဓိကပါဝင်သရုပ်ဆောင်ထားတယ်ပြီးတော့တီဗီတို့မြစီမတီဗ
ော့ဖိတ်ခေါ်ပါတယ်အိန္ဒိယကားတွေကိုတော့ဒီဂျာတာပရိသောက်ကြမနက်7နာရီလို့မှကြီးရှိလို့ရတယ်ဆိုတဲ့အကြောင်းလည်းသတင်းအောင်ပါခြင်းပါရှင်ဒီပူလီစီယာကရေहम ये 384,000 और लगातार बढ़ते हुए डॉक्यूमेंट्स के बंडल्स एक साथ जनता की तरफ से सरकार को सौंपने जा रहे हैं थोड़ा टाइम के लिए हमको भी फीलिंग हो गया था कि कोई ना कोई क्रांति तो कर ही दिखाएगा ये दिल्ली का बिजनेसमैन निकालेगा कोई सिस्टम और रातों रात गवर्नमेंट का फाइल सब क्लियर करवा देगा है? है? အခုတင်ဆက်ခဲ့တဲ့အကြောင်းအရာတွေကတော့မနက်ခင်းပိုင်းမှာလာမယ့်အစီအစဉ်တချို့တင်ဆက်ခဲ့တာပါမနက်ခင်းပိုင်းအစီအစဉ်သေးစိတ်ကိုလည်းတင်ဆက်ပေးလိုက်ပါတယ်ပိုင်းကအစီအစဉ်တချို့တင်ဆက်ခဲ့တယ်ဆိုတော့ဒီကနေ့နေကင်းပိုင်းမှာလာမယ့်အစီအစဉ်တချို့လည်းဝင်မြပေးကြပါရစေ။ဒီကနေ့နေကင်းပိုင်းမှာမေရိုကဘာကိုကြည့်ရမှာဖြစ်ပါတယ်။ဒီကနေ့မေရိုကဘာမှာတော့ဒီ
ဒီကျမ်းကိုခန္ဓာကျမ်းမာဖို့အတွက်ကတော့လေ့ကျင့်ခန်းလုပ်ပေးတင်တယ်လေ့ကျင့်ခန်းလုပ်တဲ့အခါမှာလည်းအရွယ်သုံးမှမရွေးပေါ့နော်လုပ်ပေးတင်တယ်ဒီအခါမှာတော့ဒီမနက်ခင်းပိုင်းအစောပိုင်းနေမှာဒီသူမကိုယ်တိုင်ဥဆောင်ပြီးတော့လေ့ကျင့်ခန်းတွေကိုအမျိုးသမီးတွေနဲ့အတူတူလုပ်ကင်ပေးတယ်ဒီအားကစားနည်းပြဒေါက်ခင်မမအကြောင်းကိုလည်းတွေ့မြင်ရမှာပဲဖြစ်ပါရဲ့ရှင်ကိုအရင်ဦးဆုံးကျမ်းမာအောင်လုပ်ရင်းလုပ်ရင်းနဲ့ကိုကျမ်းမာလာတဲ့အချိန်မှာသူများကိုလည်းကျမ်းမာစေချင်တာလေအဲ့တော့ကိုလိုပဲတော်တော်လည်းပေါ့ပေါ့ပါပါနဲ့ဒီလိုစီချိုနှလုံးသွေးတူအဲ့လိုမဖြစ်အောင်သူများကို pride တာတွေပို့လောက်တာ pride တာတွေလှုပ်ရင်းလှုပ်ရင်းနဲ့ပို့ပြီးကြမ်းမှာလာပထမ၄နှစ်လောက်ကိုဒီချက်ပိတ်ရမရှိ Monday to Friday အကုန်ပြင်အောင်စနစ်တနေ့ပါအကုံဒီအခင်းများနဲ့ရောလေ့ကျင့်ခန်းနေလုပ်တယ်သင်ကြားပြသပေးနေနဲ့အားလုံးကလည်းဒီမှာစဉ်းစားလိုက်တယ်ငါဟုံးလိုက်တယ်ဆိုတာလက်ချိုးကြီးလောက်ရောက်တဲ့လူလောက်ပဲငါပညာပြနိုင်တယ်ငါအခြေခံလူတန်းစားတွေကိုငါစဉ်းကျင်တယ်ဝန်ထမ်းလေးတွေဆိုပို့ပြီးရော stress များတယ်ကျမ်းမာတန်ဆွမ်းလာပါဘူးနေ့စဉ်နာလေ့ကျင့်ခန်းလုပ်ကြဆုပ်โอเคအားလုံးကျမ်းမာမှာတော်တော်စဉ်းစားလာပါပါနေဘွာခိလန်ကိုခက်ခဲရှိဖြစ်ကြနေကြပါစေကျမ်းမာရေးခက်ခဲစီးပွားရေးခက်ခဲလူမှုရေးခက်ခဲအိမ်တော်ရေးခက်ခဲနဲ့အခြေရေးခက်ခဲတွေအားလုံးပြည်လည်ပြီးအသက်ရှူလိုက်တာကျေးဇူးတင်ပါစေနောက်ထပ်ကြည့်ရမယ့်အကြောင်းအရာကတော့ဒေါက်တာစုသစင်မြင့်ရဲ့အကြောင်းအရာကိုတွေ့မြင်ရမှာဖြစ်ပါတယ်။သူမဟာဆိုရင်ဒီရန်ကုန်တလိဆန်ဥယျာဉ်မှာစေကုသပေးတဲ့တလိဆန်စေကုဆီယာမလေးတယောက်ပဲဖြစ်ပါတယ်။သူမရဲ့အလောက်ကန်အကြောင်းအရာတွေနဲ့ဒီလမ်းကြောင်းကိုဘယ်လိုဖြစ်လို့ရွေးချယ်ပေးလဲဆိုတဲ့အကြောင်းအရာကိုစိတ်ဝင်စားဖို့တွေ့မြင်ရမှာဖြစ်ပါတယ်။မေရုကပအစီအစဉ်ကိုဒီကနေ့နေ့ကတနင်္ဂနွေမှာကြည့်ရမှာဖြစ်ပါတယ်။ပြန်လည်ကြည့်ရှုခြင်းနဲ့ဆိုရင်တနင်္ဂနွေနေ့မနက်၈နာရီတို့မှာပြန်လည်ကြည့်ရှုလို့ရပါတယ်ရှင်။ဒေါက်တာစုသစင်မြင့်ကရန်ကုန်တရိတ်ဆန်ဥယျာဉ်မှာတရိတ်ဆန်လဲတွေကိုဆေးဝါးကုသပေးနေတဲ့ဆရာဝန်တစ်ယောက်ပါဒီဥယျာဉ်မှာတော့တရိတ်ဆန်လဲတွေနဲ့ပတ်သက်ပြီးကျန်းမာရေးစောင့်ရှောက်ပေးသူတွေထဲမှာအမျိုးသမီးနှစ်ဦးသာရှိတာပါဒီရက်ထဲမှာဒေါက်တာစုသစင်မြင့်တယောက်အပါအဝင်လည်းဖြစ်ပါတယ်တရိတ်ဆန်လဲတွေကိုဆေးထိုးဆေးကုပေးရတဲ့အလုပ်ကိုတော့သူကပဲတာဝန်ယူထားရတာဖြစ်ပါတယ်အမရကြောက်ရတာပေါ့နော်အကောင်ကြီးဆိုကိုကန်လိုက်မာလေးကိုအဲ့လိုမျိုးဟိုတခုခုလှုပ်လိုက်မာလို့ကြိုက်လိုက်မာအဲ့လိုမျိုးအရင်ကြောက်ရတယ်မနေ့တော့ကိုကကိုဆင်ကျင်ပြီးမာတော့လှုပ်ရတယ်ပေါ့နော်အဲ့မဲ့ဟိုကိုစီယောကဟိုယောဂပိုးရင်မကူးအောင်လို့တော့အမားတို့ကတော့ကာကွယ်ရပါမတ်စတာရတယ်လက်အိတ်တွေစိုးရတယ်အဲ့လိုပေါ့နော်အဲ့လိုအစင်းစင်းနဲ့တော့လှုပ်ရပါဘယ်လိုကပါကြည့်ရှုပြီးသွားပြီဆိုတော့ဒီကနေ့ကြည့်ရမယ့်နောက်ထပ်အစီအစဉ်တစ်ခုကတော့ဘောလုံးချင်းမြတ်နူရဲ့ပရိသတ်တွေအတွက်ကတော့မြန်မာ National League ဘောလုံးပွဲစဉ်မှာရှင်ပြိုင်မဲ့ဒီချင်းလန် FC နဲ့စောက်တန်းမြန်မာ FC ဒီအသင်းတင်းရဲ့ရှင်ပြိုင်တဲ့ပွဲကိုတိုက်ရိုက်ကြည့်ရှုရမှာဖြစ်ပါတယ်ဒီအစီအစဉ်ကိုဒီကနေ့၄နိုင်မှာကြည့်ရှုဖို့အတွက်ဖိတ်ခေါ်ပါရှင်မြန်မာ National League ဘောလုံးပြိုင်ပွဲများရဲ့ပွဲစဉ်14ကို Mizzima TV Channel ကနေတိုက်ရိုက်ထုတ်လွှင့်ပေးသွားမှာပါဇွန်လ28ရက်နေ့ညနေ4နာရီမှာတော့ချင်းလန် FC နဲ့ Southern Myanmar FC တို့ရဲ့ရှင်ပြိုင်ကစားကြပုံများဇွန်လ30ရက်နေ့ညနေ3နာရီခွဲမှာတော့ Shan United FC နဲ့စကိုင်း United FC တို့ရဲ့ရှင်ပြိုင်ကစားကြပုံများကို Mizzima TV Channel တခုထဲကနေဓာတ်ရိုက်ထုတ်လွှင့်သွားမှာဖြစ်ကြောင်းဘောလုံးကြိုက်နေတဲ့ပရိသတ်များကိုကြိုတင်သတင်းကောင်းပါလိုက်ပါရခင်ဗျာအခုတင်ဆက်ခဲ့တာကတော့နေကင်းပိုင်းမှာလာမယ့်အစီအစဉ်တချို့ပြောပြခဲ့တာပါနေကင်းပိုင်းအစီအစဉ်အသေးစိတ်ကိုလည်းတင်ဆက်ပေးလိုက်ပါရှင်နာခင်ပိုင်းနေခင်ပိုင်းကအစီအစဉ်တွေပြောပြပြီးသွားပြီဆိုတော့ဒီကနေ့ညခင်ပိုင်းမှာလာမယ့်အစီအစဉ်တချို့ကိုလည်းထပ်မံပြီးပြောပြပေးခြင်းပါတယ်ဒီကနေ့ညခင်ပိုင်းမှာတော့မြစီမ exclusive ကိုတွေ့မြင်ခံစားရမှာဖြစ်ပါတယ်ဒီကနေ့မြစီမ exclusive မှာဆိုတော့မိုးရွာရင်လည်းမြည်ပြက်လေတိုက်ရင်လည်းမြည်ပြက်တဲ့မြမလျက်စင်းနဲ့စွန်းအင်းဒီအနာဂတ်ကဘယ်လိုအခြေအနေရှိလဲဆိုတဲ့အကြောင်းအရာကိုဒီပြည်သူလွတ်တော်
လျှက်စင်းနဲ့စွမ်းရည်ဖွံ့ဖြိုးရေးကောမဒီဝင်ဦးနှစ်မျိုးထက်ကိုဖိတ်ခေါ်မေးမြန်းထားပြီးတော့တွေ့ဆုံမေးမြန်းထားတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ဒီကနေ့ည၈နာရီမှကြည့်ရမှာဖြစ်ပါတယ်။နောက်တစ်နေ့ဒီမှာပြန်လည်ကြည့်ရှုခြင်းနဲ့ဆိုတော့စနေနေ့မနက်9နာရီမှလည်းပြန်လည်ကြည့်ရှုလို့ရပါတယ်ရှင်။ကျွန်တော်တို့ဟိုအကြီးလက်မေးလင်းနဲ့ပတ်သက်ပြီးတော့ကျွန်တော်မေးခွန်းလေးတွေမေးခြင်းပါတယ်။တိတဲ့အချိန်မှာကျွန်တော်တို့နိုင်ငံက80ရာခိုင်နှုန်းကဒါကျင်းလည်နေပြည်သူတွေဆိုတဲ့အခါကျတော့ကျွန်တော်တို့ဒီအများကြီးမဟုတ်တော့မှပေါ့နော်ဒီမီးပေါ့အလင်းအောင်ရဖို့ဆိုလို့ရှိရင်ဒီလျှက်စစ်လိုတာပေါ့လေဆိုတော့အခါကျတော့ကျွန်တော်တို့ဒီအခုလက်တော်လောက်မှဖြည့်ရှင်းနေတာဆိုလာနဲ့ဖြည့်ရှင်းနေတာရှိတယ်ဆိုလာနဲ့လုံနေကြတာရှိတပိုင်းတနိုင်ပေါ့လေနော်ဆိုတော့အခါကျတော့ကျွန်တော်တို့ဒီကော်မတီအနေနဲ့ရောဒီကျင်းလည်မီးလင်းရေးအတွက်ပါတယ်များလုံနေတာရှိတယ်တိကျင်ပါတယ်ခင်ဗျဟုတ်ဆိုတော့ကျင်းလည်မီးလင်းရေးနဲ့ပတ်သက်ရင်နှစ်ပိုင်းရှိပါတယ်အပိုင်းရှိပါတယ်ဆိုတော့ကျွန်တော်တို့နိုင်ငံကဒီ National Grid ဆိုတာရှိပါတယ်မဟာတလိုင်းကြီးဆိုတော့မဟာတလိုင်းကြီးရဲ့အနီးအဝေးပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒါစီမံကိန်းတွေရေးဆွဲရပါတယ်စီမံကိန်းရေးဆွဲတဲ့အခါမှာလည်းဝန်ကြီးဌာနနှစ်ခုကပေါင်းပြီးရေးဆွဲတယ်ဒီစမအင်္ဂလိပ်စကိုတွေ့မြင်ခန်းစားပြီးသွားပြီဆိုရင်တော့နောက်ထပ်ကြမဲ့ကဏ္ဍကတော့ကိုရီးယားဇာလန်တွေအသွေးမတူအိမ်သူကိုကြည့်ရမှာပဲဖြစ်ပါတယ်အပိုင်း9ကိုကြည့်ရမှာပါအာဒီအပိုင်း9မပြောခင်ပေါ့နော်အရှိယအပိုင်းလေးနည်းနည်းလေးချိန်ပြီးပြောပြပေးကြပါတယ်အရှိယအပိုင်းမှာဆိုရင်ဒီရှင်ကျေဘိုးနဲ့နာမီတို့ကဆိုင်သဆိုင်မှာထိတ်တိုက်တွေ့ကြပြီသူတို့တွေ့ရအခါမှာနာမီကဒီရှင်ကျေဘိုးရဲ့ယောက်ျားကိုအရန်ချစ်တယ်ပေါ့နော်မခွဲနိုင်ပြောခဲ့တယ်သူတို့နှစ်ယောက်စကားများပြောနေကြတဲ့အချိန်မှာအဲ့ဆိုင်မှာရှင်ကျေဘိုးရဲ့တငယ်ချင်းတစုကရန်ဖြစ်နေကြတယ်အဲ့ရန်ပွဲမှာသူတို့ဝင်ပါရင်းနဲ့နာမီကဒဏ်ရာရပြီးစေးုံရောက်ခဲ့တယ်ဒီကနေ့အပိုင်းမှာဆိုရင်နာမီစေးုံရောက်တာကိုရှင်ကျေဘိုးယောက်ျားလိုက်လာပြီးဘာဖြစ်တာလဲတတရဲလားပေါ့နော်ပြောနေတဲ့အချိန်မှာသူ့မိန်းမတို့ကလုံးဝတတိမထားမိဘူးဒီအချိန်မှာသူ့မိန်းမတို့ဒီစေးုံမှာတွေ့သွားတဲ့အခါမှာသူ့မိန်းမပြောပါပေါ့နော်ဒီနေရောနာမီရောငါ့ကိုဒူးထောက်တောင်းပန်ရမယ်ပေါ့နော်ဒီခါမှာနာမီကလုံးဝဒူးထောက်မတောင်းပန်နိုင်ဘူးဒီခါမှာရှင်ကျေဘိုးကသူ့ယောက်ျားကိုလမ်းခွဲဖို့အတွက်စကားပြောခဲ့တယ်သူ့ယောက်ျားကတော့ရှင်ကျေဘိုးလုံးဝမပြတ်ဆဲပေးနိုင်ဘူးသူ့ကိုခွင့်လွှတ်ပေးဖို့ပဲအချိန်ချိန်တောင်းပန်ခဲ့တယ်နာမီကလည်းဒီရှင်ကျေဘိုးရဲ့ယောက်ျားကိုလမ်းမခွဲနိုင်ကြအောင်ပေါ့နော်သူ့အနောက်ကိုစေခိုင်းတဲ့မျိုးသမီးကိုပတ်စံနေသွားပေးပြီးတော့လမ်းမခွဲနိုင်သူတဲ့သူနဲ့ဝေးရမသွားနိုင်ဘူးဆိုပြီးတော့ပြောခဲ့တယ်ဒါပေမဲ့နောက်ဆက်တွဲကတော့နာမီအတွက်ကတော့လုံးဝမလွယ်တဲ့ကိစ္စသူတက်ကအခြေအနေမကောင်းဘူးသူတို့ရဲ့သုံးပွင့်ဆိုင်အချစ်ဇလန်ကဘာတွေဆက်ဖြစ်မလဲဆိုတာတော့ဒီကနေ့ည9နိုင်မှကြည့်ဖို့တော့ဖိတ်ခေါ်ပါရှင်다시 한번 확인하겠어 둘이 사귄 거 맞지 대답해 자기야 그게 어떻게 보셨잖아요 옷장에서 옷장? 사모님 우리 다 보셨어내방옷장에숨어계셨거든어제아이안녕하세요머리는왜그래넘어졌어요용건이뭐지목마른데일단물좀얘기부터해무슨일이야인센티브주신거돌려드릴게요무슨의미저못하겠어요အခုတရီတင်ဆက်ခဲ့တာကတော့ညာကင်းပိုင်းမှာလာမယ့်အစီအစဉ်တချို့ပြောပြခဲ့တာပါညာကင်းပိုင်းအစီအစဉ်အသေးစိတ်ကိုလည်းတင်ဆက်ပေးလိုက်ပါတယ်အခုပြပြခဲ့တဲ့အစီအစဉ်တွေကတော့ Mizzima TV ရဲ့တနစ်တာလုံးမှာလာမယ့်အစီအစဉ်တွေကမှအစီအစဉ်တချို့တွေကိုရွေးချယ်တင်ဆက်ခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုလိုက်ရပရိသတ်တွေနေနဲ့ကျင်းနေလိမ့်မယ်လို့ယုံကြည်ပါတယ်ရှင်။ Mizzima TV Channel ကိုမနက်6နာရီကနေပြောင်းနောက်နေ့မနက်7နာရီအထိပြသပေးနေတာဖြစ်ပါတယ်။ Mizzima TV Channel ရဲ့အစီအစဉ်တွေကိုဝေဖန်အကြံပေးခြင်းနဲ့ဆိုရင်တော့ Mizzima TV ကို Facebook Page မှာလွတ်လပ်စွာဝေဖန်အကြံပေးလို့ရပါတယ်။အလေးနက်ထားပြီးပြန်လည်ဖြေကြားပေးနေပါရှင်။မြစီမာ TV ကအစီအစဉ်ကိုတော့မနက်9:45 8:45နဲ့ညနေ2:45တို့မှာတင်ဆက်
်ပေးနေဖြစ်ပါတယ်ကြီးစုပေးနေပြည်သက်တွေအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါရှင်